အားလုံးပဲမင်္ဂလာခင်ဗျာဒီနေ့မှာဆွေးနွေးဖြစ် Field Trip Z ဆိုတဲ့ Story Game တို့မဟုတ် Horror Game လားဘာသာဖြစ်ဗျာကျွန်တော်စောသားဖြစ်ပါခင်ဗျာဟုတ်ပါတယ်ကျွန်တော်နောက် Bus Car ရိလာဗျာအဲ့ဒီ Bus Car ကျွန်တော်အများဆုံး CB တော့တက်ရအောင်ပေါ့တော့အဲ့လေကျွန်တော် Bus Car ရိရပါဗျာ Yay YBS CB Yes YBS CB ဒီကတော့ Break In လိုမျိုး Story ဆန်တဲ့အတွက်ကြည့်ရှုလူကောင်းမယ်လို့ကျွန်တော်မျောလင့်ပါတယ်ခင်ဗျာပြီးတော့ Z ပါတော့ Zombie များလားမသိတော့ Net ထူးဆန်းဖို့ကောင်းတယ်ဗျာအဲ့ဒါကြောင့်မလို့ဒီကဘာလေးဆိုတော့ကျွန်တော်ကြည့်ရှုမှတာတိမယ်ထင်ပါတယ်ခင်ဗျာဒါနဲ့ Video မစခင်မှာတော့ကြော်ရည်တစ်ခုနဲ့မိတ်ဆက်ပေးပါစေဗီဒီယိုမစခင်မှာတော့ကြော်ရည်လေးတစ်ခုနဲ့မိတ်ဆက်ပေးပါစေတင်းကရိုဘတ်တွေကိုဈေးချိုတာဆိုတဲ့ဝယ်ရှင်ပါတလားဒါဆိုရင်တော့တင်းအတွက်ကျွန်တော်က page လေးတစ်ခုရှိပါတယ်ဗျအဲ့ page လေးကတော့ blocks toys ပဲဖြစ်ပါတယ်အဲ့မှာဆိုရင်တော့ပုံမှန်ထက်ဈေးချိုတာဆိုတဲ့ရိုဘတ်တွေကိုဝယ်ယူနိုင်မှာပဲဖြစ်ပါတယ် okay အဲ့ဒါဆိုရင်ရိုဘတ်တွေကိုဘယ်လိုဝယ်ရလဲဆိုတာကိုလိုက်ကြည့်လိုက်ရအောင်ပြဿမှာ blox toys လို့ရှာလိုက်ပါအဲ့အဲ့မှာဆိုရင်သူတို့ရဲ့ page လေးပေါ်လာပြီပေါ့နော်သူတို့ page ကိုနှိပ်လိုက်ပါဗျဒီကဝယ်ယူပုံလေးကတော့ရိုးရှင်းပါတယ်ဗျဒီမှာဆိုရင်ကိုဝယ်ယူချင်တဲ့ robots ပမာဏကိုသူတို့ပြောပြီးတော့ဒီမှာဈေးလုံးတွေလည်းတို့ရေးထားပေးတယ်ပေါ့နော်ဥပမာ robot 800ဆိုရင် 23,999 ကျက်အဲအဲ့လိုအစရှိတယ်ဖြစ်ပေါ့နော်တကယ်ဆိုရင်ဒီ page ဝယ်တာက Roblox game ထဲမှာကိုကိုတိုင်းဝယ်တာထက်တောင်ပိုတန်တယ်ဗျပြီးတော့သူတို့ကဒီလောက်ဈေးချိုတာနေရာတော့မှထပ်ပြီးတော့ 10% discount ပေးဦးမှာဖြစ်ပါတယ်အဲ့ဒါကတော့သူငယ်ရှင်းတော့ဘယ်လိုရယူရမလဲဆိုတော့ Roblox ဝယ်ယူတဲ့အခါတိုင်းမှာကျွန်တော်ရဲ့ code MVL123 ပေါ့နော် MVL123 ဆိုပြီးတော့သူတို့ကိုပြောပေးပါဗျအဲ့ဒါဆိုရင်တော့တင်းက Roblox ဝယ်ယူတိုင်းမှာ 10% discount ရယူမှာပဲဖြစ်ပါတယ်ခင်ဗျကြည့်ရဆိုရင်ဒီနေ့ video လေးကိုစလိုက်ရအောင် Let's go Okay ကျွန်း bus car ထွက်ပြီရအလဲ Let's goဘတ်စကားထွက်ပြီးပြော field trip z game ပေါ့နော်အဲ့ကျော် game နာမည်မေးပါဆိုလို့ပေါ့ဒီမှာ field trip z ဒါပဲဗျโอเคကျုပ်ကတော့ကြောင်းထရရပါဗျညဘာတမ်းမှမကြိုက်ဟာ what the hell what the hell ကျွန်တော်တမ်းကြောက်ရဖြစ်နေဟာဘာဖြစ်လဲဟိုကြားပါလေဟိုကျွန်တော်နှစ်ရက်ပြက်နေထင်တယ် okay ဒါတော့တင်းရဲ့ roblox in high school ကိုပထမဆုံးနေပဲဖြစ်ပါလေတဲ့ကျွန်တော်တမ်းကတော့ carrot mrs karen กว่า karen နဲ့တွေ့နေရတယ်กว่าအေးပါกว่าဟဲ့ကျုပ် class ဖေးဝင်ပြမယ်တဲ့ okay တင်းကတော့ဒီကျောင်းမှာ activity လုပ်ရမယ်ပြီးတော့ menu တို့ဒီမှာစာရိပ်ပိုင်းတင်းရမယ်ပေါ့နော် okay ပါအဲ့ဒါနဲ့ good luck တဲ့ပြီးတော့ကျောင်းစီကရမှာချိုးဖောင်းနေရတဲ့ချိုးဖောင်းဘာဖြစ်မလဲသိရှင်လာနော် okay okay ကျောင်းစီကကျုပ်မချိုးဖောင်းကိုကျူးစမ်းပေါ့နော်ဆိုတော့ come on ကျုပ်ဒီဘက်မှာဘာရှိမလဲကြည့်အောင်ပေါ့နော် go inside explore တဲ့ okay ဘာဒီမှာကျုပ်ရှာဖွေးလုံးပဲโอเค office เนี่ยวินโดว์ยาล่ะไม่ยาวเดี๋ยวดิมา student หมดเนาะ student ဆိုတော့ CR မဟုတ်တော့ဘယ်วินโดว์မရောက်ထင်ပါတယ်ဆိုတော့ CR ဖြစ်အောင်လုပ်လို့ရတာမသိဘူးရလို့อ่ะ share ပဲเนาะ explore the jung โอเคဒီတဲ့ခွင့်လိုက်ရတာ what the hell ဒါ cafeteria ထင်တယ်ဆိုတော့ဒါ ထမင်းဆိုင်နဲ့ဒါပေါ့ဒီမှာ food tray တွေရောရှိတယ်ဟာโอเค explore the school explore the school ဒီတဲ့ဝင်လို့လာမရောက်ပဲဒါရှိပါမလားလူတွေတိကျစကားတွေပြောနေကွာသိချင်းဆုံးဆုံးအော်ဆော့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 ရာကျတိကျစကားတွေပြောနေရပေါ့เนาะစာကျတေးစကားပြောတယ်ကိုရဲပြောတယ်ဆိုတော့အော် blue key ရှာတွေ့တယ်ဝေ what ဘာတူလဲ blue key ရှာတွေ့ရဲ့ဘာ key တွေရှာနေကြလဲဟာဝေဒါဘာလဲဟာဒါငါတို့ကြောင်းစာတင်ခိုင်းရမဟုတ်လားဟာ what the hell ဘောနော် save စာဘူးကောင်းတယ်ခင်ဗျာဝေ show we skip school လေအာမစကေဝေပြောတာ go to class လို့ရအောင်ပေါ့နော်ဝေ skip school လို့ဟိုဟာပါလေ christmas ending ရတယ်ဟာထူးဆန်းလိုက်တာအဲ့ဒီထဲရှောက်ရှောင်ဘာမှမရှိပါအကျိုးအပန်းရရေဖွင့်လိုက်ရဝေးကျောင်းမိန်လေးမမဟုတ်တာဟာဘာလားโอเค class ချေဝေးအောင်မလို့ညတိုင်းကဘယ်မှာထိုင်ရမလဲဟာကိုရေကျောထိုင်ရနေဘယ်နေရာလဲကွာရောက်ပြီလေကွာဒီမှာရော class ရောက်ပြီလေရောက်ပြီငါထိုင်ကုန်ပဲဟာလေဟာ MV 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 လို့ရထားမှရှိခါဝေးတော့ဟာလားအော်ဟုတ်တာပေါ့ရောက်ကြပါလို့ special seat ထားလာလေငါဝေးပဲ what the hell special seat လာတာဘာလို့ငါဝေးထားလေကွာပြန်ကောင်းလေကွာစိတ်တက်ပဲစိတ်တက်ပဲကွာတကယ်စိတ်တက်ပဲဒီကောင်လေးဟာ game pass ရေဝေး what game pass လို့ရလားတော့ upload တယ်။ robot ဆင်ဝေးရတယ်။ဆိုတော့ဒီ video view 3000ကျွန်တော် zombie တစ်ကောင်အနေနဲ့ဆော့ပြရပေါ့နော်ကျွန်တော် robot ဖြေပြီးတော့အဲ့ဒါကြောင့် view 3000ကိုပြေးတော့ချောက်ခင်ဗျာ။ပြီးတော့ဒီ video လည်း like share လုပ်ပေးကြအောင်တော့ကုလူတို့ okay thank you ဆိုဟာကျွန်တော်စောင့်မယ်ကျွန်တော်စာသင်ပါပေါ့နော် please report to the principal office Mrs. Karen တို့ခေါ်ပါပေါ့နော် okay Mrs. Karen ရေ office ကိုသွားလိုက်ပါဗျာ okay ဆိုတော့ yeah သူ principal သွားမှာတဲ့အဲ့တော့ तू ကခဏနေလာကြံလာလိုက်မယ်တဲ့ก็ใส่เป็ดกว่ากว่าบอลอวีท่าเลยกว่าก็มุ้งยะล่ะเปี่ยงาดีแต้วดีนี่พอยกล่ะดิมิรก็จังบาติโลเลยกว่าฮะกว่าถ้าสเปเชียลเตียแล้วผมไปเลยบาลูก็มุ้งยะล่ะเลยแกเอโคเอฟเฟคโปรนายีตัวทําดีนายีเฉยซอรี่บาวอโนออเดอร์สยาปาร์ตี้ลงเลทส์โกเยสๆๆกําเมียนจ่อท่าจักมั้ยเย้เย้สกูมากําเมียนจ่อท่าจักมั้ยอ๋อติชาอสาอูฤจีแล้วดาเบนไนเล่ไม่ดีกว่าမျိုးติดแท้ถึงมาเลยYes, yes. ကျုပ်ကမြင်ကြမယ်။ Yeah. ပြောစရာကြီးဗျာ။ Oh, ceiling ချင်းရုံနဲ့ဟာပြက်နေရော။ဟာရထွက်တယ်ရော What the hell? What? အပေါ်တက်ကြည့်ရမလား။အရနောကွာတက်ကြည့်ရင်တက်ကြည့်ရင်ထွက်လို့လည်းမရပါလား။ဘာဖြစ်လဲ။ဟာဘာမှမရှိပါအက်ထစ်ပဲ။ဝေးဝေးအောက်ဆင်းနေအောက်ဆင်းဆီရလာရတယ်။ Okay, okay, okay. ဒါတိုင်းပိတ်ကြောင်နေကွာ။
阿瓜，你看白天白讲，要这个泰国的不如革命交叉的来路，要我的革命交叉行李啊，喂喂喂，围路呀围路呀，革命交叉的哈，好围路来瞄的 ，What the hell？ 一配 RPG 干，一打不了 ，OK， 危机养不了的也是呀，啊，哎这个 game 把输呀的 ，OK， 哎吧，第二个是个，呵呵。就 view 咩嘛，未收嚟啵咯。keep it a secret。之后咪表姐你不都啲啊，欢迎佢哋说。第二 ，dot snitch， dot snitch， dot snitch。哈，呢个 snitch 又天上一啊瓜，又哎又天上一都我都 snitch 多啦哈。Why you rat on yourself？ Unseen circumstances， lunch will be now early。OK， 用 lunch 卡收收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 收哦，蒙家的人吧？喂，就对内的呀，我的天！你来，来下边嘛，啥把你带走？里边的木老师呢？我后边的 OK OK， 来来来一个，不说咱说啥么？不讲没听的？我叫咖啡代理呀，咖啡代理呀，就啥没？我就来这里嘛喏，我就啥子呀里嘛，就都也没听的。Hamburger， 妈耶，啥子杯吧 ？If you want a bite of this burger， give this letter to the principal。OK。Letter 被人家抓被没了，被，对吧？我来对 letter 就来听我写的，没写。What the hell？ 为什么没录被啊？没 ，Come on， 他们人了解我啥钱呢？有他有个 principal 抓被了嘛 ？Principal， 哎嘛，啷们的 ？Principal，principal，principal，principal。OK， 连你到了耶。有没事 ？Principal。OK， deliver 被了。OK， the food truck is never late。Yep， 我 food truck late 呢哈。你不出声呀？就 ，All sunglasses， 你对吧？你拢没呢，那不烂了呗？我说我说，我要被吃了。给咩 letter B 送我，汉堡个 B 到边？诶，汉堡个，诶，汉堡个哟，啊，别个烧多嘞 ，my burger， 只要烧多一个个汉堡个，你讲话唔见到个，不如话唔见到个，你讲话佮他烧切啊咩？别个烧多一个，都他妈个没多少，都他妈把你烧多一个个没多少个，你讲话见到个，我都把侬讲唔来 ，history class 三 class。眼皮 ，OK OK， science 不咯？回复比较下，哟 ，Mr. 不读不读，八个哦，都八个卷嘛，也是都八个卷下边，那我另外杀了一个，为啥子不能放我打新的？我打变枪了呀了，打一朵瓜，喂，买的哈，革命交叉了呀 ，Let's go， 革命了呀，为避免的 ，Let's go， get to class， 我太阳表我先的，我表多一把，打一朵，给太阳表。好，为 join 听个么咯 ？NVL NVL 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 NVL， 今日中午 NVL 睡下，八点一点都来不咯？啥啦？第一班哪八点不回来？个中午八点将对呀 ？Hey dude， you want a slingshot made by yours？ Your slingshot 把你表弟个身上一样 ？Just I haven't done my homework ever， 所以对个 homework 我就留边对。都 homework 留边就 slingshot 边买的，不离也表不咯？懂什么的 ？Wait what？就啥地方 skip 了的 ，so history lesson 啥么的，喂，我库巴啥的，喂，咱也把龙母养的嘞，哦，不懂话，听过吗？不听过的嘞 ，history 一挂 ，yo， wait， wait， 哎，那 zombie 跑了，哎呀呀 ，zombie 要有 ，zombie 溜窜溜窜到你，哎呀呀呀，把票了，我的哥们嘞，雷神东西干嘛追 ？zombie 追来，啊呀，救救救，来兄弟哟，喂，叫我们面对网呢。给他有这种的讲呢，我说明明俺有多快要嘛呢？喂，没就钱嘞 ，OK， 绑票吧。喂，刚批来，哦，绑票，没票到的瓜，我买 EBC。哎，包这都没有的瓜，没养呢。啊，包这不就咱的队友的瓜，哎，叫我们带走呀。喂，喂，这个，拿，那边，那边，哟，这个漏的哟，这个漏的哟。啊，就 first floor 那边叫我搞的 ，first floor 那边说了没有 ？No， no 的。喂，这。呀呀呀呀呀呀！交付高了，我这干嘛骗门 ？Oh no！ Zombie lobby！ 我憋啊憋啊憋啊！我地下街哦！哎呀 ！Zombie zombie！ Holy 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 holy！ Mayday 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 mayday！ 呀！不溜溜向不溜溜向呀！我地妈这样好了呀！哦哦！又不溜溜向嘞！故意交付，奖品奖品！我看上变成骗门了，别放在这里，把我堵你光背。我背多一个 ，no，OK， 找对找对，我丢边了，背了不卡背多了一个，我保这不，我比杨毅，然天软呀，啥子听个 response，OK， 天软八六没，你看这位刚上片的天软个，没事喵，喂喵啊八六没，
friendly ဖြစ်ဖို့လုပ်ပဲတဲ့ okay ဆိုဘာလုပ်မလဲဒီအောင်ငါတို့မစနစ်ရှူပဲ but whatever I don't want to keep fed down okay ဟုတ်တယ်ကျွန်တော်အောက်ပြမစင်းညူဆိုဒီ grill ကိုဖြတ်ဖို့လုပ်ကြမယ်ဟုတ်တယ်ဒါမှန်တယ်ဒီ grill ကိုငါဖြတ်ဖို့လုပ်ရမယ်ဆိုတခုရှားတယ်ဘာတွေ့ရတိုင်းတွေ့ရတွေ့ရ screw down okay လောလောဘယ်ကောင်သုံးတယ်လဲ screw driver ဆိုင်ကဝက်ရှော့မှာလှုပ်လှုပ်ဖူးရတူရှိရဘယ်ကောင်သုံးတယ်လဲ screw driver ညီမညီမ okay okay တယောက်လုံးသုံးတယ်သွားရဟာဝေယောင်ရေးတွေ့လား zombie ယောင်ရေးချောက်စရာကြီးကွာ zombie ယောင်နော်မဟုတ်တော့ကွာဒါတကယ်ချောက်ဟုတ်ကောင်းလာရင်တော့မဟုတ်ကွာမဟုတ်ကွာနော်မဟုတ်ကွာယောက်ဒီကဖွင့်တက်လာပြီကောင်ဒက်တန်ဟုတ်တယ်ကော dead end ရောက်သွားပြီကွာ oh my god ဟုတ်တခုခု trap ဖို့ရှာမှာနော်ဒီကခုက screw driver သုံးလို့မရတော့ဟောဆိုဒီမှာမီးယောင်ဝေးဝေးပြုတ်ကျသွားပြီ what the hell ဟာ oh principal ကျော် principal ငါတို့ကဲမောင်းကွာဖေးစပါးရဲ့ဒါပါဖြစ်ရလေဇွန်ဘီဆိုတာတကယ်မရှိမဟုတ်လားမတို့တိတ်ပတ်မှာတင်ရတယ်လေဇွန်ဘီဆိုတာတကယ်မရှိလို့ဘာလို့ရခဲ့ရလဲကွာဆိုတော့ကလေးတွေငါတို့ကလပ်ဆွဲပြန်တော့လို့ရမေးမဟုတ်လေကွာဇွန်ဘီရှိတယ်ရမေးမယုံမြတ်တော်ဝင်သွားရှိကွာဟာဆရာကြီးကကျွန်တော်မယုံဘူးကွာဆရာကြီးကမင်းတို့ဘာရှောက်ပြောရလဲတဲ့ကျွန်တော်ပြောတာပေါ့လို့အတန်မမာကြီးနဲ့မေတကားပြန်ပိန်မှဟာမြောက်ဟာကဲကွာအဲ့ဆိုဖေးစပါးမယုံမှတော့လိုက်လာတော့ကွာလောလောလောဖေးစပါးရဲ့မြင့်မြတ်လုံးနဲ့မင်းတွေးမှရုံမထင်ပါရဲဒီကောင်တော့ကဲဖေးစပါးဒီမှာဒီမှာအထင်းဝင်ကြည့်လိုက်အောင်ဟောဒီကောင်ဘာလို့ဒီကောင်ဒါရင်ဒီထက်ပုံးလို့ရတာမသိဘူးရမယ်ထင်တယ်အိုးဘာလဲအေးအောင်ဘာကြီးတွေးလဲခုနကခီးသားမသိဘူးတွေးသွားရင်နော် I'm barging oh key mode toilet paper oh bandage ဘေးရှိတော့ဟာဟာဖေးစပါးကိုကိုက်ရေးရေးဖေးစပါးကိုက်ရေးရေးသူ့ပခုံးကြီးကိုက်ခိုင်ရပြီဟာ CI ကိုက်ခိုင်ရသွားရဟာเยเยเยซีไอซีไอซีไอมันยูด้าတော့ซีไอပခုံးကไก่ไข่ย่ายမဟုတ်လားဟာဟုတ်တယ်ဗောไก่ไข่ย่ายဘယ်မှာပခုံးไก่ไข่ย่ายဒီကောင်စိတ်တူနေရောဟာเยเยเยရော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 ငါ principal လဲဝေးဝေးရှာမှဖြစ်မယ်တော့ဟောမရတော့တော့ principal မယူด้าတော့တော့ principal ဆက်စားရင်တော့ရောရောမဟုတ်တော့ principal သူ zombie ပြောင်းတော့မှာတော့ဒါကြီးတို့ဒီက zombie တက်လိုက်တာအေးဟုတ်တယ် principal zombie တက်လိုက်တာဒါပေမဲ့ဒီကောင်လည်းไก่ไข่ย่ายပြီဒီဟုတ်တယ်ဒါကြီးတို့တွေ့လားတွေ့လားဒီကောင်လက်မไก่ไข่ย่ายပြီเนเน่แท้ Chinese scratch ไปเลยสอบ้าผิวเลยตุ้มแม่มาอม่าเยแชปยกได้อสาวเราซ้ายาดาปูซูเลยอ่าดิกองรึกว่าคอมพิวเตอร์อ่ะเมสเสจตะคูตัดเนี่ยเว้ยวะโหดิคอมพิวเตอร์แม้เนี่ยกว่าดิกองงะปอไม่ๆๆเมสเสจลามาจี้ๆๆจี้ๆแล้วจู่บ้าเมสเสจเลยดา UN น่ะนี่ลาได้เมสเสจลาไม่ได้หรอ United Nation โหดิ United Nation นี่เมสเสจวินลาอีเปียกูละตะมะกะนี่เมสเสจปุ้ย Zombie outbreak Zombie ยอมผิดบ่หมดHoly shit ya da ro movie ye the ya lo de ha de wa phone de tuat ma pyo wa ya ai the wa nei ya de oh my god computer so ka wa ya de ya mho don do zombie de ke shi lai no di yang a chao lai no di yang sat sai no ye kho lo me de ei kwa ye kho ba ya so hi yourself in the supply closet okay supply closet he ma pong nei lai de ho bi de the ya de ya de la la supply closet ba ma ho di the ma pong ya la la laเออล่ะงาป้องมั้ยเฮ้ยดิงาป้องเล่นป้อง what the hell ไอ้ป้องจะเอาละกว่าโอเคเฟติเที่ยวดิโหบล็อกท่าฮะบาลาเว้ยเออมอสไซคโซสอดีนามูทีเนดาวน์ดิฮอลเวย์โอเคโอเคดิงาซอดตะดากูอ๋อซัพพลายโกสดิแท้กูเออคนน่ะป้องเล่นเนี่ยหมาเลยกว่าโอเคดันเนี่ยอยู่ท่ามั้ยวะเดี๋ยวมาแบดดิอยู่อ่ะดันตะคู่อยู่เลยล่ะโอเคตะคู่ไปอยู่เลยดงเนี่ยย้ายตัดมั้ยกว่าไอ้ห่าดิโอ้เว้ยดาบายแท้ยาดาสเคอรี่หัวมุล่ะยอสเคอรี่เลอรี่เนี่ยหามุล่ะเว้ยเดเวลลอปเปอร์เนี่ยดูแล้วไม่รู้ดิมาสเคอรี่เลอรี่เนี่ยญะลงมาตัดได้หาดิตีได้มั้ยล่ะโปรเว้ย4 hours later ญะหยอกพี่ฮะโอ้ no oh hell in the hell to the na hell to the na โหดอนเนาะยอโอ้ยพรีเซเวอร์มาเลยอ่ะพรีเซเวอร์ไล่ละแค่หามุล่ะเล่นน่ะยอชื่อพี่ไอ้ห่าซอมบี้ผีเทรนเนาะเวลาดิกามีตีบ่ตัดเนี่ยตะเกะกอအပြင်မှာတန်းရတယ်ကြောက်စရိုက်တော့အိုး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 တိုင်မင်းတို့တန်းထွက်တာများလို့ဒီမှာဇွန်ဘီတကောက်လာနှုတ်ကြရင်တော့သွားပါပြီဗျာရှို့ဘယ်လိုလုပ်ကြမလဲဟိုဟဲလာဟေးဟဲလ်တူဒနာဟဲလ်တူဒနာအေးအေးတကယ်ဖောက်ရိုက်ခင်ရရအပေါ်တက်အပေါ်တက်အပေါ်ငါတက်ချိန်လိုက်ကွာတန်းတက်တက်ဦးအိုးအိုးအော်အတန်ကြောက်ဖို့ကောင်းလားနာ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 မေးရိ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 အဲအတန်ရတော့
Holy! Ya please bah. Nang kai khan yang jao le. Lam ya yang kwang, ngam kai la ba hola. Kai la ba ya. Wei ngam kai, ngam kai. Wei ngap pong ne kwang, nang ni be chung ni ya le kwa ri kao. Wei, de sha de sha, ngam kai khan ya sin ne, kai khan ya sin ne. Kai mu khan ya sin ne, kai mu khan ya sin ne. Wei wei, pian pong ya, pian pong ya. Ngam blue tin ne la. Kai kai kai, wei ngam tui lai. CI tui lai. Ya, wan ne wai bia, CI ya.啊没有白龙法这不我们家给别人过啊没地了你玩那背来吧没对没这酷酷屁的啊兄弟这妈你都没要的哦谁问来 Yes, yay! 啊都要中的那啊没中的啥耶 Yes, 中的 Dave! 中的 Dave 呀就给别人等等那边 Let's go! 你要干不看一下吧我们 principal 都骗了没 OK, 下一路没好过你要干不看一下呗啊那么就没有没有一位 Yeah, policeman, let's go!天然的比较多中的背来的一把用个叫嘛中的信也刚背来过叫嘛中的不起多为啥叫也 science 这些没了 science 这些也有这个叫 science 等待也没过 OK science 无论买问的 OK broadcast 上面的 radio 的哈这 UN 那边有太标没听的我说 UN 那边三位透露没听吧哎把那边也没听吧我说我告诉你叫吧Emergency area, military personnel have set up by safe zone. So safe zone, what are safe zone? My journey, zombie dandy, do that day. So just safe zone, what are so? At a penny, let's watch. See, I will know. Supply the car. Okay, go to cafeteria for food. Long, okay, Joe. Yeah, by himself, our team had to do that. I'm cafeteria. I'm tired of you. No, do not leave now. Join like me. Oh, come on.Do not diff, do not diff, do not, do not, do not diff. What the? Wait, do not tell him. Yo, zombie outbreak, zombie wave, look at long yang. Chi chung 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 chung, ha, kill you, yi yong jai yang. There's an entire horde, yo, zombie horde, kulong ha. Nige runda yo. Okay, Joe, you are chai chai ne, chai yam to my wa. Chin ron, yam is in there. Chin ron, yam is in there.哎，要交不光了啊！那我来拉下。Oh my god, oh my god, oh my god！ 交我们气定了。兄弟们，这刚骗吗？兄弟们，哦，这刚骗骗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 。喂，这刚这刚骗的，我们就挂鬼没挂的样的哟。我第三关。我在哪了？没有，别露脚，别露脚，哪了？没装备了。OK， 别别别别。No， 这刚这刚根本都没挂，挂鬼都没有挂，哪了？没装备啊。OK， 走走走走走。免受点，免受点。OK， 中的这边免了呀。这个叫 root drop， OK， 喂，得了， all of us are dead， 路边拼的样喂，啊，我们这样对差嘛哈， Oh my god， 啊，我这样飘样喂，啊，飘下多样喂，这样对歪瓜， Oh no， 就空吧没哈，八个空啊没样喂，啊，这样的对咯，啊，这样的龙啊没打破喂呗， Oh lord， 啊，我们这边那里空了没的， OK， 龙那这边看不见龙哪里了，看不见龙哪里呢，叫那龙哪里呀？不 acid 的样子 ，zombie virus 不 acid 的样子，家伙搞的哈，那前来体验的就 zombie 片段嘛喏，那就得得的嘛，体验没有别的样子哟。OK， 喂，刚刚来个瓜，得得的片段，堵在这边 ，OK， 聊来源 ，police man 堵在地方，哦 ，block and go 嘞 ，grab and go 好呀 ，block and go， 喂 ，teleporting， 喂 ，what the， 这系统就他妈不喏，样子这样了吧。要翻新那边，哎呀，你们米线的喏，赶紧开下新的。OK， 就不要我们这边。OK， police 刚才就多位 ，police 刚才嘛，六啊，超幺两块幺位，哎，六超幺两块，啊，没困的幺两，搞的是嘛，哦，都那地方是幺两幺位，就等你嘛呗。OK， 就听你要来边。喂，别说了 ，no problem， 上阿鲁 ，OK， 我也别说外面，别说外面没关系嘞，好好。Permanent 的 OK， 插那边。鸡蛋就嘛 ，Infinite 的游戏吧，对呀。喂，就地要来。喂喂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 喂！哟哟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  ！Chill chill， 哟 chill chill。掉下来的酷片的那装备现在没了。Oh my god! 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 快一步！快一步 ！Oh my god! Oh my god! Oh my god! 快 ！Now sorry， OK OK， 留的，留的这边，那我要叫等那干啥？对不对？白兄弟。哦，咱咱啥代买单？你把路发，是吧？路嘞瓜，俺烂多啊！但第一天呢，我上米天的瓜。
သူ့ရဲ့ safety down set ကဘာလုပ်နေရလဲ zombie တွေ့တာရပ်တွေ့တာဗော zombie တွေ့တာဗောအေးရကွာဒီကဒီမှာပုံးနေရတဲ့ကွာတကယ်ကောင်ဆိုတော့ roger the smell sister already ဒီကအနက်နေနေကွာပြောစေ့စုံရှာနေရကွာအဲ့ဒီ military ကနေစေ့စုံလုပ်ပေးရတယ်အဲ့ဒါကြောင့်ရှာနေရကွာဘယ်မှာလဲ server server ရရတဲ့ဒါပေမဲ့ supply မရှိဘူး okay so supply မှာလေးရောokay blocks and go တဲ့အဲ့ဒီမှာကျွန်တော်ပြည့်စည်သွားခိုးရမယ် okay လူမရှိတော့ဗျာခိုးရမဖြစ်ပါဘူးဗျာဟုတ်လားတရားဝင်ပါရင်တော့ဒုနာဒေးဗျတရားဝင်ပါရင်တော့ယော blocks and go သွားရမယ်ကွာကိုလူတို့ဒီကနေ့မသွားရှင်ဘူးနဲ့ကွာ blocks and go အေးပါ warehouse ခါးသွားရှင်တယ်နဲ့ကွာ blocks and go သွားရှင်တယ်ကွာ blocks and go သွားရှင်တယ် come on ဟာ warehouse သွားရမယ်အေးပါဟုတ်ဘလို့ပြောဒုနာဒေးနောက်လာရမှာပဲ zombie အများရှိရတဲ့ oh jesus ယော raider နေတဲ့ zombie ကသူတို့အနီးမကတ်တွေအဆင်ပြေရတယ်โอเค Oh blocks and go โอเค blocks and go သွားတော့မပြောလိုက်ရဗျာနေတော့ NDA တော့ရှိတယ်ဟာsnake ဝေယော NDA များလိုက်တာကွာဒီ game ရโอเคอันนี้จုံขึ้นมากว่าตะแนรีโหลดเลยว่ะโอเครีโหลดสุดท้ายโอเคอันนี้ไม่ชิวเดี๋ยวดิอ่ะตามันดูดิมุล่ะบ้าลงเลยจ้ะโอเคบล็อกสินโกเทဝင်จ้ะมั้ยเดี๋ยวตะกี้ก่อนบ้าลงเนี่ยกว่าเปลี่ยนมาอยู่ปิดละมาตามันรู้တော့จ้วยฉีซันไม่ทีอยู่ทีมาโอเคอะลาร์มรู้โอ้โนโอ้โนดิก่อนดาวไม่ทีมาฉีซันปิดอ่ะนี่แหละเกเกปิสิคุปิสิเมคุปิสิเมคุอ่ะงวยว่ะคูกว่าชุบดิเกเกบับเบิ้ลกัมบับเบิ้ลกัมไฟยังติบ่ยะโหปิสิเมคุเมคุเมคุเปรนได้ขึ้นดิโอเคจอซัพพลาย2คู่ล่ะจอจออ่ะมาซ้อมชาเลยดิว่ะเอาๆๆซิวเวอร์ชื่อเลยโอเคเอซิวเวอร์เปลี่ยนตัวมาเนาะโอเคงามมีโดจอได้ว่ะสอเชลเดอร์ตัวมาแบ็คทูดิฟdev ไปสิไปตั๋วมั้ยกอ dev ไปจ้ะอลุไม่ผิดป่ะจ้ะจ้ะ dev โหลดอ่ะดูนะ dev อ่ะจ้ะอากูยามั้ยกว่าเยอะตะมาโอ้โนโอ้โนโอ้โน everyone get back yep ล็อกให้มาล็อกให้มาตายดุโอเคอย่าทีก่อนเว้ยอากูยามั้ยป่ะโอ้ปิสตุกดาเมจมากเลยฮะก้าวไล่ดาก้าวไล่ดาดาเมจอ่ะก้าวตาไปรีโหลดตาหนีดาเดี๋ยวนี่แมคคิชิเองก็ตู้โหลดไปป่ะOh my god! Oh my god! Yeah, yeah. Damn, what you lah? What the hell? Oh, ni gamat ti dah. Begini kan? Ha ha! Jo player yang zombie itu ya. Oh no, player yang zombie itu. Jo lucah macam mana? Jo tiada dia zombie itu yang ini. Oh my god! Jo siapa yang ini? Jo orang zombie macam apa? Ani mian ini dah.Oh my god. ဟိုတမ်းကြိုကြည့်ရတာတော့ကျွန်တော်ကတခါတည်းရော damn zombie မပြူးခါကျိုတေမတာ zombie ဖြစ်တာတော့ကျွန်တော်ကြကျွန်တော်တွေကျို student တွေက special student တွေလားမသိဘူးเนาะတခါကတ်ရုံနဲ့ကျို zombie မပြူးခါဘာဆိုကျို့ထဲမှာသွေးနေတဲ့သူရှိတယ်ဒါသူက zombie မဟုတ်ဘူးဆိုတော့ဒီမှာကျို့အပန်းဖြေအောင်မထင်ပါဘူးဆိုတော့ yeah supply ပေါ့ဒီမှာအဟုတ်လို့တော့ဗောဒါဟိုဟာ yeah breaking ထုတ်ရတူကနေပြီးတော့ထုတ်တဲ့ game ပေါ့เนาะ breaking ထုတ်ရတူကနေထုတ်တဲ့ game ဖြစ်ပါတယ်ဘာဆိုကိုလာကျို့မှတ်မိတယ် blocks blocks ကိုလာကျို့မှတ်မိတယ်ပြော်ပီဇာဒီလိုဟာငါပတ်မိတယ်ထင်းရိုင်းကိုထမစားကင်ပါအေးထင်းရိုင်းစားပါစေရပါတယ်ဘာလို့သူ့ကိုသူ snitch လုပ်ရဲကောင်ဗျာစားပါစေရကျွန်တော်အမုန်းတရားမထားသင့်ပါဘူး yep ထမစားပါစေကျွန်တော်အစာတိတ်မလို့ yeah အဲ့ဒါအကုန်ကောင်းတယ်ရကလေးချင်းချင်းပဲတော့ကလေးချင်းချင်းရန်ဖြစ်တာတကယ် serious problem တွေမဖြစ်စေမဖြစ်တဲ့ဘုရားတိလားအတက်အန်တွေရှိစရင်အရာမလုပ်တဲ့ဘုရားကလေးချင်းချင်းရံဖြစ်တာပဲနော်ဟုတ်ပါလားဟိုဒီကောင်လေးလူကနေပြီးတော့ဇွန်ဖြစ်သွားကြောင်ပဲကွာဟာ၄ယောက်ပဲကျန်တော့ရောင်ရင်၂ယောက်ဇွန်ဖြစ်သွားဟာ Oh my god ဟို၄ယောက်၄ယောက်ရောင် Oh no ဇွန်ဖြစ်လာရောင်သွားပါပြီဘယ်ဘာလို့ငါအမြဲတမ်းသူတို့ဖြစ်လို့ရနေလဲဟေးဟေးမေကဆက်ဘာလို့ပြေးမရလဲကဘာလို့တင်းနေရလဲ
အဲ့ဒါကြီးကတလွဲပါကွာโอเคโอเคဓမ္စာဒီဒီဖ်နေဒီမှာဓမ္စာဗုဒ္ဓံနဲ့ဒီမှာဒုနဲ့ဒီဖ်နဲ့ကျွန်တော်လိုက်ရမယ်စကယ်လေးတော့မရှိဘူးထင်ပါတယ်ဒီထဲဟိုးအဲ့နေမြန်လိုက်ရကွာဒီဂိမ်းထစ်တာနဲ့တော့ဘင်းညာကြောင်နေပြတော်လေးဘယ်ဘောဘောင်းလေးဒီလေးရအောင်ကြိုက်နေတော့ခဏဘယ်ဘလူးရေးချမ်းတယ်လေးရောင်ချမ်းတော့โอเคเฮ้ยกระเป๋าเปลี่ยนชาตัวเลยฮะเดี๋ยวไม่ใช่อ่ะโอ้ลอร์ดตะลิกว่าเมเมกัสเซ่ Take the shoot โอเคซิปไลน์ล่ะชูตาโอเคแพราชูตเปียชูตาป่ะชูตได้แล้วเนี่ยเดี๋ยวตะนั้นไม่ไกลเนี่ยเปียดูดีแท้ตัวอ่ะเปียคงเฮ้มาบ่รู้ติเนี่ยโอ้ดัมสตาร์ทไม่เอาเลยโอ้ดีดีเนี่ยไปเปลี่ยนยอดครับเอ้ยว่ะโอ้ลัมโบกินี่โอ้ดัมมีหลองเลยนี่ก็บ่รู้ออกจังเลยแต่บ่ไม่อยู่ว่ะเอ้ยว่ะ Are you okay what happened it I don't know กว่าโอ้ดิมาโซเจอร์ติยอดหยังโอเคดิมามาสแมนนี่ฮะเนี่ยนะพวกไอ้ลูยี่เนี่ยตู้โหลาပြီးတော့จ้องตัวเลยပြီးတော့ด็อกเตอร์ซีโร่ကိုလည်းသူခေါ်သွားတယ်တဲ့သူဖမ်းသွားဟာแอนดี้โทมาด็อกเตอร์ซีโร่စီมาရှိရတဲ့ Oh noဆတ်တခုတော့ပြီးတော့ကျွန်တော်ရေ nuke တွေကရှိုး zero lab ကိုကျွန်တော်ရေ nuke တွေလို့တော့มาတယ်ဟာ wait အဲ့ဆို zero zero lab ကနေပြီးတော့ပဲအဲ့ဒီဘုံးတွေလို့တာလေဟာပြောဆောင်းဗိုင်းရပ်စ်လို့တာလေဟာအောက်ရှင်နဲ့ဟုတ်မှတော့ရအောင်ဇက်ဆိုတော့ဟုတ်ရှင်ဟုတ်မှရအောင်ကြီး let's go follow me okay ဒီအောင်တော့လိုက်အောင်ဟာစစ်သားတင်ရောရ USNG US စစ်သားတွေကွာသူတည်သွားတယ် this is the truck တွေ look at the radio someone's communicating us okay ကျွန်တော်နဲ့တယောက်ယောက်စကားပြောနေတယ်The truck of Ford Martin စီတော့မယ်တဲ့ Agent Agnes ဖြစ်ပါတယ် Agents Among Us မဟုတ်ဘူးကွာဒီရောအော်ဒါ fuel ဟာရောင် fuel ကနည်းနေလို့ရောင်ရပါလားမရပါလားအမရဖြစ်နေချုပ် we go to the nuke nuke ကျွန်တော်တင်လာကျတော့မယ် nuclear ပုံးချက်မယ် bam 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 လုပ်မယ် go ဝင်လာလားချင်းချင်းရိုင် I don't know နာမနာပါစေနဲ့ဗျာนูบีเนี่ยโอเค4ယောက်ချန်နေเนาะนูบีเนี่ย MVL နဲ့ Trainer နဲ့ Unicorn နဲ့4ယောက်ချန်နေ Shit အနေပြားလိုက်take the truck to okay hey ငါတို့ hey ငါ့ကို check ခဲ့တကယ်ကောင်ကွာငါ့ကိုချန်သွားခဲ့ငါတို့တွေမခေါ်သွားအောင်မို့ဒီကိုရောက်လိုက်ဟာအေးပါ New York it's just endless ဘယ်လား wait ဘာလို့ auto ဆော်ပြေးသွားရမမီးပါပြေးပါသူ့ကို defeat လုပ်မှကျွန်တော် new လုပ်လို့ရမှာလေဟာရမို့လား new clue ကဘာလို့နှိပ်ပြရလဲ what the hell နှိပ်လို့ရတဲ့ပါလေကွာဆိုအဲ့ကောင်ကိုကျောင်းရမယ်ကွာလက်စကျောင်း new လုပ်လိုက်ရင်ကပိုင်းပြတ်သွားမလား zombie အကုန်တင်ပါတော့ထင်တယ်ဟာ what the hell helicopter တိုင်းကြီးစပ်ပြစ်တယ်ညဒါပါထားလားညမဟုတ်လေရောက်တယ်ဒါရန်ပါသွားတယ်လေပြင် zombie ဖြစ်ပြီး helicopter ဘယ်လိုတုံးတက်လာလဲရတကယ်ရမ်းပါသွားရကွာမဟုတ်တော့ဘူးအိုးအိုးဒီမောင်ရောင်ရင်းနီးချအိုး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 ပုံချဲတယ်အိုးရှစ်အိုးရှစ် holy ဟာတကယ်ပုံချဲရရောင်ကြီးဟာယောမနောက်ဟာသူတကယ်မနောက်တော့ရောင်အဲဒါတကယ်ဟုတ်သွားရဟာယောညမျက်နှာဖုံးတဲ့လူကြီးဆိုတော့သူ့လမ်းမသိဘူးနော် hi behind ဘာလားเดี๋ยวน้องปุ๊บขึ้นมาเลยห่อเองจุมีมาเลยจุตุยยันแน่เลยอย่างนี้ไอ้ตะคอนโซลดูล็อชเสร็จแล้วโอเคเดี๋ยวฉ่ามาเดี๋ยวฉ่ามามีเลยวะว่าไม่มีอ่ะเลยเดี๋ยวมันเดือดที่อ่ะล่ะเฮ้ยว่าไม่มีอ่ะเลยอ่ะฮะไม่อยากล่ะกูอ่ะสแกมสแกมสแกมเอเจนต์เอ็นเดอร์ซ่าดิมาบาลงเนี่ยเลยกว่าตัวซอมบี้ผิดตาเนี่ยดาสมาร์ทผิดเลยซอมบี้แล้วไม่ดีเนาะโหไอ้กองพวกบงนี่เปลี่ยนกว่าดาวดีอ่ะจองดีกว่าเนาะบลาวฮิตได้แล้วไม่ดีกว่าอาคามย้ายย้าย2อย่างแล้วไม่ดีอ๋อโอเคคือว่าซอมบี้จ้ะ5นาทีหลังๆชื่ออยู่ที่มาดิแล้วดีคลุ่นึ่งเนี่ยป่ะเนาะแล้วอกงนึ่งเนี่ยยานีแลမျိုးสงซ้ําเลยเอามาลูรีแล้วถั่วผมจ้อน2อย่างไปเจนหน่อยยาตัวดีอ่ะแล้วจ้ะบ้าผิดตาแล้วไม่ดีเกมเป็ดตัวเลยที่มาดิเปียตัวเลยอารมณ์เว้ยบ๊ายบายครับ